ตรีทายาเมญีเหมี่ยวไม้อเมียวอสาฤกบาฤเลยญีเหมี่ยวไม้อเมียวอสาฤกูลุตัดญีเหมี่ยวไม้เนี่ยยิ้มเพ่ไม้สุบิ2မျိုးခွဲခြားနိုင်ပါတယ်လူတက်ญีเหมี่ยวไม้မာမာယုတ်ချီပောက်ကွဲမိုင်းနဲ့အစထွက်လူတက်မိုင်းပောက်ကွဲမိုင်းစုပြီး2မျိုးရှိပါတယ်ယုတ်ချီပောက်ကွဲမိုင်းကတော့ကဘာပေါ်မှာတွေ့ရအများဆုံးမိုင်းအမျိုးအစားတစ်ခုပါမြေကြီးအောက်တွေမှာမြုပ်ထားလေးရှိပါတယ် အစာထွက်လူသက်မိုင်းပောက်ကွဲမိုင်းဆိုတာကတော့ပောက်ကွဲတဲ့အခါမှာအစာအနာတွေပြန့်ထွက်သွားတာကြောင့်ထိခိုက်သူကိုယ်တိုင်သာမကပင်အနီအနာပတ်ဝန်းကျင်ကတခြားသူတွေကိုပါပြင်းထန်စွာဒဏ်ရာရပြီးအသက်သေးစေနိုင်ပါတယ်။အစာထွက်လူသက်မိုင်းတွေကတော့ရုပ်ချီးပောက်ကွဲမိုင်းတွေထက်အရွယ်အစာပိုကြီးပြီးပောက်ကွဲအားပိုမိုပြင်းထန်ပါတယ်။ထိခိုက်ဒဏ်ရာရရှိမှုဖြစ်စဉ်တွေကိုကြည့်ရင် မြန်မာနိုင်ငံမှာအသုံးပြုမှုအများဆုံးအစာထွက်လူသက်မိုင်းအမျိုးအစားသုံးခုရှိပါတယ်။ဒုတ်ထောက်မိုင်းတိုင်မိုင်းဒီမိုင်းကတော့အစာထွက်လူသက်မိုင်းပောက်ကွဲမိုင်းအမျိုးအစားတွေမှာတွေ့ရအများဆုံးမိုင်းအမျိုးအစားဖြစ်ပါတယ်။မြေပြင်ပေါ်မှာတိုက်ကြိုးတွေနဲ့တွေ့တန်းပြီးတော့ထောင်ထားလေးရှိပါတယ်။ရှည်ထွက်လူသက်မိုင်းဦးတည်ထားတဲ့လမ်းရတစ်ခုတည်းကိုပဲအစအနာတွေဖျားထွက်ပောက်ကွဲစေဖို့ဒီဇ
ထောင်ထားနိုင်တယ်လို့သစ်ပင်ပင်စီပေါ်မှာချိတ်ပြီးတော့လဲထောင်ထားနိုင်ပါတယ်ခုံပြန်ပေါက်ကွဲမိုင်းပေါက်ကွဲတဲ့အခါညီပြင်းမှာမပေါက်ကွဲပဲခါလေလောက်ထိမြင့်တက်ပြီးမှလေထဲမှာပေါက်ကွဲလေးရှိပါတယ်မိုင်းရဲ့ဖိုးထဲတစ်ခုလုံးကိုညီကြီးမှမြုပ်ထားပြီးပေါက်ကွဲမှုကိုတွန်းအားပေးတဲ့မိုင်းထိတ်မှာရှိတဲ့တတုချောင်းလေးတွေကိုသာညီပြင်းမှာဖော်ထားတက်ပြီးမယ်အလွယ်တကူမြင်နိုင်မှာတော့မဟုတ်ပါဘူးရင်ဖြတ်မိုင်းရင်တွေကိုဖြတ်စည်းဖို့အတွက်ရည်ရွယ်ပါတယ်လူသက်ညီမြုပ်မိုင်းတွေထက်အရွယ်အစားပိုကြီးပြီးတော့ပေါက်ကွဲအားပိုမိုပြင်းထန်လေးရှိပါတယ်ရင်ဖြတ်မိုင်းတွေကိုလမ်းမကြီးတွေလမ်းဘေးပခုံးတွေမှာထောင်ထားလေးရှိပါတယ်